ဟယ်လိုမိတ်ဆွေများပါရှင်မြန်မာကန်ထရီနောလိဂျ်ချန်နယ်မှာပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ခုပြောမယ့်အကြောင်းအရာလေးကတော့တက်လို့စားဖို့သူကျေးဇူးဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်ရှင်တခါကအမျိုးသမီးတယောက်ဟာတညနေခင်မှာဈေးဝယ်စရာရှိလို့အိမ်ကနေကုန်းတိုက်တစ်ခုကိုလမ်းလျှောက်သွားလမ်းဘေးမှာထိုင်ပြီးတော့တောင်းရံနေတဲ့တရောင်းသားတယောက်ကိုတွေ့လိုက်ပါတယ်တရောင်းသားဟာအဖိုးကြီးတယောက်
ဒီကမှာအဖိုးကြီးဟာသူတီးတဲ့လူတယောက်ဖြစ်နေတာကိုအံဩစွာတွေ့လိုက်ရပါတယ်။ ဒီရခါမှာအဖိုးကြီးဟာသူတီးတဲ့လူတယောက်ဖြစ်နေတာကိုအံဩစွာတွေ့လိုက်ရပါတယ်။ဒါကြောင့်သူကဦးလီနေကောင်းလာလို့မေးလိုက်ပါတယ်။အဖိုးကြီးဟာအမျိုးသမီးကိုတစ်ချက်မောကြည့်လိုက်ပါတယ်။အမျိုးသမီးဟာအဖိုးတန်တမွေအင်ကြီးဝတ်ထားလို့ချမ်းသာသူတယောက်ဆိုတာသိလိုက်ပါတယ်။အဖိုးကြီးဟာချမ်းသာသူတွေရဲ့ရွှေရှားတဲ့အကြည့်တွေကိုခံရပေါင်းများနေလို့သူ့ကိုလောင်ပြောင်ကဲရဲ့မဲ့သူတယောက်အမှတ်နဲ့ထ
ပြောပြလိုက်ပါတယ်အဖိုးကြီးကိုပြောပြလိုက်ပြီးတော့သူကအဖိုးကြီးကိုပြောပြလာပြီးတော့ကျင်နာတဲ့လေတန်းနဲ့ဦးလေးပိုက်စာနေလာရှင်ဦးလေးပိုက်စာနေလာရှင်လို့မေးလိုက်ပြန်ပါတယ်အဖိုးကြီးဟာသူ့အမေကြောင့်ပထမတော့အောင်တော့ပါတယ်ပြီးမှရစ်တက်တဲ့လေတန်းနဲ့ခုလိုပြန်ဖြေလိုက်ပါတယ်ငါကခုပဲသမရာကြီးနဲ့ညသာစားပြီးသွားပြီးကွာတွားစားမှာငါ့ကိုလာမနှောက်ရှက်ပါနဲ့ ဒါပေမဲ့အမျိုးသမီးကအပြုံးမပြတ်ဖက်အဖိုးကြီးရဲ့လမောင်းတစ်ဖက်ကိုသူ့လက်နဲ့ဆွဲထူလိုက်ပါတယ်အဖိုးကြီးကလည်းလမ်းဖြန့်သွားပြီးတော့ဟေ့မင်းပါလောက်တာလဲငါ့ကိုအခုချက်ချင်းလွတ်ဆန်းလို့ဩပြောရင်ယုံလိုက်ပါတယ်အမျိုးသမီးကအဖိုးကြီးကိုဆွဲထူလိုက်အဖိုးကြီးကယုံလိုက်ဖြစ်နေကြတာကိုမြင်နေရဲရာရှိတယ်ဟာသူတို့အနာကိုရောက်လာပြီးတော့မရန်လို့အမျိုးသမီးကိုမေးလိုက်ပါတယ်အမျိုးသမီးကပ
ူဒီနေရာမှာတောင်းစားနေတာနှဲ့နဲ့ချီနေပါပြီ။မရန်ကသူ့ကိုဘာလို့မလိုပါလဲခင်ဗျာလို့မေးလိုက်ပါတယ်။ကျွန်မကသူ့ကိုရှင်နိုင်ကစတောက်ဆိုင်ကိုခေါ်သွားပြီးတော့တခုခုကြွေးကျင်လို့ပါ။နောက်ပြီးတော့သူ့ကိုနှွေးထည့်တဲ့နေရာမှာခဏနေစေခြင်းလို့ပါ။ဒီမှာတည့်ရည်လွန်းနေလေလို့ပြောရင်အဖိုးကြီးရဲ့လက်မောင်းကိုဆက်ပြီးတော့ဆွဲထုတ်သွားပါတယ်။အဖိုးကြီးလည်းအမျိုးသမီးကိုအခုလို့ပြောလိုက်ပါတယ်။မင်းယူနေသလားကွာ။ငါအဲ့ဒီဆိုင်ကိုမတွားခြင်းဘူး။ဒါပေမဲ့သူဟာရုတ်တရက်တံမာတဲ့လက်တွေနဲ့တူလက်မောင်ကိုဆွဲထုတ်လိုက်တာကိုခန်းစားလိုက်ရပါတယ်။ဆွဲထုတ်လိုက်တဲ့သူကအရေးအယာရှိပါ။အဖိုးကြီးကဆရာရဲ့ကျွန်တော်ကိုလှပေးပါ။ကျွန်တော်တူခေါ်တဲ့ဆိုင်ကိုမလိုက်ချင်ဘူး။ရက်ဆိုင်ထဲမှာနွေ့နွေ့ထွေးထွေးရှိလို့ခမရအတွက်ကောင်းပါတယ်ဗျာ။လိုက်လာခဲ့သမှာဗျာလို့ရေးအယာရှိကပြောရင်အင်းဆွဲထုတ်လိုက်လို့အဖိုးကြီးမတ်တပ်ထားရလိုက်ရပါတယ်။ရဲရရှိနေအမျိုးသမီးတို့ဟာအဖိုးကြီးရဲ့လက်မောင်းတစ်ဖက်စီကိုကိုင်ရင်ဆွဲခေါ်လိုက်အဖိုးကြီးရဲ့ရုံကန်ရင်စားတောက်ဆိုင်ကိုရောက်သွားကြပါတယ်။ညသာစားချိန်ဖြစ်လို့ဆိုင်ထဲမှာစားတောက်တူတွေနဲ့ပြည်နေပါတယ်။ဆိုင်မန်နေဂျာဟာသူတို့တော့ကိုမြင်လိုက်တာနဲ့ဘာဖြစ်လို့လဲအရာရှိမင်းဒီအဖိုးကြီးပြည်တနာလုပ်ပြန်ပြီလားလို့မေးလိုက်ပါတယ်။ရဲရရှိကချက်ကဘာပြည်တနာမှမလုပ်ပါဘူး။ဒီမျိုးသမီးကသူ့ကိုညသာကြွကျင်လို့ခေါ်လာတာပါလို့ဖြေလိုက်ပါတယ်။ဟာကျုပ်ဆိုင်ထဲမှာတော့မဖြစ်ဘူးဗျညစ်ပေးနေတဲ့ချက်ကိုမြင်ပြီးဆိုင်ထဲမှာစားတောင်းနေကြတဲ့သူတွေစိတ်ညစ်ပြီးထွက်သွားကြလိမ့်မယ်လုံးဝမဖြစ်နိုင်ပါဘူးဗျသူ့ကိုတခြားဆိုင်တစ်ခုမှာခေါ်သွားပါလို့ဆိုင်မန်နေဂျာဟာစိတ်တိုးတဲ့လေတဲ့နဲ့ဟောပြောလိုက်ပါတယ်အဖိုးကြီးချက်ဟာအမျိုးသမီးကိုကြည့်ရင်အေးဒါကြောင့်ငါဒီဆိုင်ကိုမလာချင်ဘူးလို့မင်းကိုပြောခဲ့တာပေါ့ကွာလို့ပြောလိုက်ပါတယ်အမျိုးသမီးဟာဆိုင်မန်နေဂျာကိုပြုံးပြီးတော့ကြည့်ရင်အခုလိုမေးလိုက်ပါတယ်ရှင်ဒီမျိုးကအရိယန်အဆိုစိုက်ပြီးကုမ္ပဏီကိုတည်လာရှင်ဟုတ်ကဲ့ပြီးပါတယ်ခင်ဗျာအရိယန်အဆိုစိုက်တီဆိုတာဒီမျိုးမှာအကြီးဆုံးကုမ္ပဏီပါကုမ္ပဏီကအရာရှိတွေတပတ်တခါကျွန်တော်တို့ဆိုင်မှာအစည်းအဝေးလာလုပ်ပါတယ်ကျွန်တော်တို့ကသူတို့အတွက်နေရာထိုင်ခင်းတဲ့အစားအသောက်တွေကိုတာဝန်ယူစီစဉ်ပေးပါတယ်ရှင်တို့ဆိုင်ဟာအပတ်တိုင်းအဲ့ဒီကုမ္ပဏီကြီးကဝင်ငွေအတော်များများရနေမှာပေါ့နော်အဲ့ဒါခင်ဗျာနဲ့ပါဆိုင်လို့လဲဗျတိတ်ဆိုင်တာပေါ့ရှင်ဘာကြောင့်လဲဆိုတော့ကျွန်မကအဲ့ဒီအဆိုစိုက်တီကုမ္ပဏီရဲ့ပိုင်ရှင်မစ္စစ်အဲ့ဒီပါပဲโอ้ sorry เว้ยเปียจนมาติโลต้อมมามาเลยเนาะแมเนเจอร์เสร็จแล้วต้อมมาไม่รู้ลงนี่ตรงมาမျိုးသမီးကလက်ကပြလိုက်ပြီးတော့ကဲကျွန်တော်တို့ဇပွဲတစ်လုံးစီစဉ်ပေးလို့ရမလားလို့แมเนเจอร์ဟာပြပြတလဲနဲ့ဇပွဲတစ်လုံးစီကိုခေါ်သွားလိုက်ပါတယ်အခု3ရောင်စလုံးဇပွဲမှာထိုင်လိုက်ကြပြီးတာနဲ့အမျိုးသမီးကရဲအရာရှိကိုပြောလိုက်ပါတယ်ကျွန်တော်တို့နဲ့အတူညစာစားပါလားရှင်ကျေးဇူးတင်ပါတယ်ကျွန်တော်တာဝန်ကျင့်ရင်တွင်ဆိုင်တွေမှာအစားစားခွင့်မရှိလို့ပါကော်ဖီတစ်ခွက်လောက်တော့တောက်လို့ရတယ်မဟုတ်လား
Okay, copy the quad of Daluyabare. A mutamia, ye yashi, do copy the quene, tune a pojido, sabu sadiari, manija gubiobio malai bare, manijale, turunaga biatravare, ye yashiga, a mutamigu, kamia sign manija ubina be like the no loop your light of mutamiga, mahuba wishing, chama do gubina bibu majiwe babu, chamaya yuejaga, and get jagu budu janava, sign manijaha, ye yashi do copy the quadulabido, subwevo malacha bivare. The way to relay, the way of Masazia relata bivare, a poji le sazia rugu, below balansani bare. A mule the miga jagu jibido, jet to maguma milajin, look me like bare. A poji jaha, mule the mi emianago, the dijaja jibido. Nadimiana umi muda lubabe, tabi me nga the jibisuro, mamma miro bagualu, the angel like bare. Lungere sangani laga, and get a lulu nide sado sangu, macha canayo latter day, a mire salam what they needed, say the comaligu, mamma milajin. Mamira Bogwa, Nebamiaza Jagabisuro, Adi Gamalia, Kula Soy, Dogini Labibe. Adi Gamalia, Jamabelli. Apojio, ye yashioha, a cook chanda need and mute the miha. The chinga, say it at Gamalipian negate Surago, Mayojina, Piedwa Jabare. A mute the miha, Turugo Kulu Biabiali Bare. Dilubashi, Jamani, Domuligani, Puea Biro, Dimu, Lola Shabu, Yalagabare. Dodone, a Losha Miabu. Pala repasanko dualu, nani de kanga, maucha kayavare, Jama lambi manya yavare, Eri chingu, Jama gangoma mini bari deshin, Alun chan ilare, piwa ilava, Jama le chaya mialu, Sado sang the kuregu wimbido, a look down like bari, Jay emyanaha, when let the badwabi, Inga mami bigua, ainyaga, nga sangang na machine ite, Mianga umide, a look the kubiba, a look the basan bidiam lubau, Sazi at the kugu juin yavare, Mimia Nali would be the Narware, Tabi met Sansigan Ya Mingu, a low below me, I will look and be like Delhi. Mimia Nali knew Jad Warago, I'm ye on me day. A mute me out when Biobiane, how day, and gay a jama of your like day, sign a sick and jama, and a low macana mulu. Tabi met a sada mature, I will look my baba, who so be dot, Jamago, a danya bamoji the loan, then gain it, copy the cogu, lemon bomb at the middle, be like barry. Jamago time books, a weather could you codware, now do ankea, a get here, but sang would to be, Jamadra, a sada pogo, wedding and zore tail like that would be a vanishing. Jamago de Bella, and get moaning at coffee died at Judely, hold the mula and get jet. Hobaregue, a rap, yidane, may a cook by Gomanigo, to down like that lalo, a poji jagga, yammy bade, mofu and get jet, Jamacha chinchan at one of Bobabu, Tabby me, and get Jamago de Bella, Jibido. Think my jagge mave, Gomani de Kuma, a low ya like bade. Arima, Jama Josai, Yaru says at the lage bade. Now do, Jama go by Gomani de Ku, to town like bade. So so got yogere. Ari and Susa di Gomani Balu, mute the miha joe, Tubasa ego pumbido, Gomani Lisa Gabiago, told like bade. Bido, Tuga, Gabiago, Pojigo bay, Jamaya Gomani go lageva, when Dai Atanaga and get Dendore and Loda Ku, season be balime, and get Lolo Masuin, Jordan Lada Tobibu, Jama Durogo Mata like Bamelu, you like bade. A poji jaha, Sija Lada Miego, Lapa Mona do lay, Namigo, but no jedu biasayam let the mie. Malubabu and Gedge, Jamagara and Gay Uchizu Biasayamaba. Turua, Sada Bidua Jalu, Sawega Tabi, a bien tremolo bien like Javare. Tagawa Yama, a mute the miga ye yashigu, Kulu Gunu Bilu, Shimu, Miaji Jedu de Marelu, you like Bare. Javare, Miss Ericmia, Tini, Yongi Nanga, Pibia de Kune, John Rigalu, Wandavare, Tane, Copi, Dua Jedu de Mareno, or Tane, Shinkovi de Matajat, the Wedu, you like for Midwade Shin. The Jama Bale Kamia Jidu did the Sitaja, Kofiga, Chubare Bialu, Yolai Bare. The Losa would do Jidu Jamaliaro Tila Babeshi.